ားလုံးပဲမင်္ဂလာပါရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့မြောက်ပိုင်းတိုင်းမူပိုချုပ်ကိုကိုမောင်ကိုစစ်ခုံရုံးကထောင်ဒဏ်10နှစ်ချမှတ်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ကချင်ပြည်နယ်မြစ်ကြီးနားမြို့အခြေစိုက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူပိုချုပ်ကိုကိုမောင်ကိုစစ်ခုံရုံးကထောင်ဒဏ်10နှစ်ချမှတ်လိုက်ကြောင်းပြည်သူဗန်နိုင်ကတက်တွင်းသတင်းရမြများကိုကိုးကား၍သတင်းဖော်ပြသည်တိုင်းမူဘိုးချုပ်ကိုကိုမောင်နဲ့အတူတိုင်းစစ်ဌာနချုပ်အရာရှိကြီးများအပါအဝင်ဘိုးကြီးအဆင့်ထိပါဝင်ပတ်သက်ဆက်ဆက်သူများကိုပြည်ထောင်အသေးသေးချမှတ်ကြောင်းဂျူလန်လာတွင်ဖားကတ်မဲ့သို့ဖောက်ခွဲရေးရန်များတင်ပို့သည့်လုပ်ငန်းများတွင်ပါဝင်ပတ်သက်သည်ဟုဆိုကာနေပြည်တော်စစ်ဆေးရေးအရာရှိချုပ်ယုံကမြောက်ပိုင်းတိုင်းမူနယ်စစ်အရာရှိကြီးများကိုဖမ်းဆီးစစ်ဆေးခဲ့ကြောင်းဖမ်းဆီးစစ်ဆေးခံရသည့်သူများတွင်တိုင်းမူဒုတိုင်းမူတိုင်းဦးစီးဘုံမူကြီးကနေကိုရီးအရာရှိဘူကြီးများအထိပါဝင်ကြောင်းသတင်းကဆိုသည်တိုင်းမူဘူချုပ်ကိုကိုမောင်သည်စစ်တပ်ကတော်အပတ်စဉ်38ကျောင်းဆင်းဖြစ်ပြီးမင်းအောင်လိုင်းနဲ့ရင်းနှီးဆက်ဆက်သူလည်းဖြစ်ကြောင်းမင်းအောင်လိုင်းက၎င်းအနေဖြင့်အဂရိကင်းကြောင်းပြသရန်အောက်ခြေကိုရသည်များထိုးကျွေးနေရာပေါ်လွင်စေကြောင်းပြီးခဲ့သည့်ရက်ပိုင်းအတွင်းစစ်ကောင်စီထိပ်ပိုင်းဒုဘူချုပ်ကြီးအဆင့်ရှိသူမိုးမြင့်ထွန်းကိုထောင်နဲ့20ချမှတ်ခဲ့ကြောင်းတတွေ့သတင်းမြေပြားကိုကိုးကား၍သတင်းဖော်ပြသည်နောက်ထပ်တင်ဆက်ပေးသောမြေတည်င်းကြောင်းရကတော့ KNY ကတင်ပိုက်ထားသောစခန်းများပြန်လည်ရရှိရေးစစ်ကောင်စီကဆောင်ရွက်နေဟုကြေညာပြီးနောက် KNY ဒုတိယဥက္ကဋ္ဌဒုဗိုလ်မှူးကြီးဂုံးမော်ကတင်ပိုက်ရရှိထားသောစစ်တပ်၏အောင်ကြားစခန်းကိုတွားရောက်ကြည့်ရှုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကချင်လွတ်လပ်ရေးတမတော် KNY ကတင်ပိုက်ထားသောစစ်စခန်းများပြန်လည်ရရှိရေးစစ်ကောင်စီကဆောင်ရွက်နေသည်ဟုကြေညာပြီးနောက်ကချင်လွတ်လပ်ရေးအဖွဲ့ KNY ဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးဂုံးမော်ကတင်ပိုက်ရရှိထားသောစစ်တပ်၏အောင်ကြားစခန်းလဲလုံစခန်းကိုတွားရောက်ကြည့်ရှုကြောင်း KNY သတင်းရင်းမြစ်များထံကသိရှိရသည်စစ်ကောင်စီအော်တိုဘာလ20ရက်နေ့ညပိုင်းကြေညာချက်တွင်အော်တိုဘာ19ရက်နေ့နနက်6နာရီခွဲကအချိန်ရှမ်းပြည်နယ်မြောက်ပိုင်းမူဆဲခရိုင်မုံကိုမြို့၏အနောက်တောင်ဘက်10မိုင်ခန့်အကွာရှိစစ်ကောင်စီ၏နန့်ကွက်စခန်းကို၎င်းထို့အပြင်အော်တိုဘာလ20ရက်နေ့ KIA ဌာနချုပ်လိုင်စာအနီးရှိလဲလုံစခန်းအောင်ကြားစခန်းကိုဇူလိုင်လ10ရက်နေ့မှစတင်၍အော်တိုဘာလ20ရက်နေ့အထိ81ချိန်အင်အားအလုံးအရင်ဖြင့်ဝင်ရောက်တိုက်ခိုက်ခဲ့ကြောင်းအော်တိုဘာလ20ရက်နေ့မိုးနေ့3နာရီအချိန်တွင်အောင်ကြားစခန်းလဲလုံစခန်းကို KIA ကသိမ်းပိုက်သွားကြောင်းစခန်းမျိုးပြန်လည်သိမ်းပိုက်နိုင်ရန်ဆောင်ရွက်လျက်ရှိကြောင်းဖော်ပြခဲ့သည်အော်တိုဘာလ23ရက်နေ့တွင် KIO ဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးခေါမော်ကကချင်ပြည်နယ်မိုးမောက်မြို့နယ် KIA ဌာနချုပ်လိုင်စာမြို့အနီးရှိ KIA သိမ်းပိုက်ထားသောအောင်ကြားစစ်တပ်စခန်းကိုတွားရောက်ကြည့်ရှုခဲ့ခြင်းဖြစ်ကြောင်းအောင်ကြားစစ်တပ်စခန်းသည်အခိုင်အမာကထုတ်ခြင်းများတူ၍တည်ဆောက်ထားသောစစ်စခန်းဖြစ်ပြီးလေးလာတာ KIA ကတိုက်ခိုက်ခဲ့ရသောစခန်းလေးဖြစ်ကြောင်းသိရှိရသည်KIO ဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးဂုံးမော်ကမူရှေ့တန်းရဲဘော်များကိုအပင်းရန်အတွက်အောင်ကြားစခန်းသို့တွားရောက်ခဲ့ကြောင်းသူ၏လူမှုကွန်ရက်တွင်အော်တိုဘာလ23ရက်နေ့တွင်တရားဝင်ရေးသားဖော်ပြခဲ့သည်ဆက်လက်ပြီးရေပြူနှင့်တဝဲတို့တွင်တိုက်ပွဲဖြစ်ပွားပြီးစစ်သား9ဦးသေဆုံးက PDF ရဲဘော်တို့ဦးကြဆုံးစစ်တပ်ကပြည်သူ2ဦးကိုဖမ်းဆီးတပ်ဖြတ်တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။တနင်္သာရီတိုင်းရေပြူမြို့နယ်နဲ့တဝဲမြို့နယ်တို့တွင်တိုက်ပွဲများဖြစ်ပွားပြီးအကြမ်းဖက်စစ်တပ်ဘက်မှစစ်သား9ဦးသေဆုံးခဲ့ကြောင်းတဝဲခရိုင်အမှတ်1တရဲမှသိရသည်အော်တိုဘာလ19ရက်နံနက်6နာရီခန့်ကရေပြူမြို့နယ်ရန်ငင်းရွာအနီးသို့စစ်ကြောင်းထိုးလာသောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များမှတိုက်ခိုက်ခဲ့ရာနှစ်ကြိမ်တိုက်ပွဲဖြစ်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သား5ဦးသေဆုံးက10ဦးအထက်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရသည်အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော်တဝဲခရိုင်အမှတ်1တရင်စင်ရော်တပ်ဖွဲ့ရေပြူပကဖဝိဟင်တပ်ဖွဲ့ရေပြူပကဖနဂရီပြောက်ကြားတပ်ဖွဲ့YPPDF နဲ့ DDT တပ်ဖွဲ့သုံးတို့ပူးပေါင်းကာတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးစီယော်တပ်ဖွဲ့မှပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တအုံမြင့်မြတ်စွာအသက်ပေးလူခဲ့ရာကြောင်းသိရသည်ရင်အကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်များသည်ရန်ကင်းရွာမှပြည်သူတို့ကိုဖမ်းဆီးတပ်ဖြတ်ခဲ့ကြောင်းတဝဲခရိုင်အမှတ်1တရင်မှထုတ်ပြန်ထားသည့်အလားတူအော်တိုဘာလ1ရက်နေ့3နာရီခွဲခန့်ကတဝဲမြို့နယ်ရေဝိုင်းရွာသို့စစ်ကြောင်းထိုးလာသောအကြမ်းစစ်ကောင်စီစစ်ကြောင်းကိုခြားဖြတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်4ဦးသေဆုံးပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတဝဲခရိုင်အမှတ်1တရင်ထံကသိရသည့်အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်မတော်တဝဲခရိုင်
ိုင်အမှတ်တတရင်နဲ့တဝဲမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တဝဲပကဖာအေဒီမှုအဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။ဆက်လက်ပြီးရွှေဘုံမြို့နယ်တွင်စစ်တပ်စစ်ကြောင်းကို၃ချိန်မိုင်းခွဲတိုက်ခိုက်မှုစစ်သား9ဦးသေဆုံးတဲ့တဲ့တွင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရွှေဘုံမြို့နယ်တွင်အချမ်းမဲ့စစ်တပ်စစ်ကြောင်းကို၃ချိန်မိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား9ဦးသေဆုံးခဲ့ကြောင်းသိချင်းရှင်ပြည်သူ့ကာကွယ်ရေးအဖွဲ့မှဗိုလ်သိထိကရန်ကုန်ခေတ္တတွင်ဌာနထံသို့ပြောကြားသည်။ဘုံဘွယ်ကြီးရွာတွင်ညအိတ်တပ်ဆွဲခဲ့သည့်အချမ်းမဲ့စစ်တပ်စစ်ကြောင်းကိုအောက်တိုဘာ18ရက်နေ့မိုးလွယ်2နာရီခွဲကန်တွင်ဘုံဘွယ်မှနှောပင်ကြီးရွာဘက်ဝင်ရောက်စဉ်တန်းတလျှောက်နှင့်မိုးပေါင်အနီးတစ်ဝိုက်တွင်တော်လည်ရဲတပ်ဖွဲ့များကစောင့်ကြွေ၍ရှစ်ထွက်မိုင်း၄ပွိုင်ပရိသာမိုင်း၆ပွိုင်ဖြင့်ညနေ၄နာရီမှ၅နာရီခွဲအချိန်ထိစောင့်ကြွေတိုက်ခတ်ခဲ့ရာအကြမ်းဖက်စစ်သား၆ဦးသေဆုံးခဲ့ကြောင်းသေဆုံးသွားသောစစ်သားအလောင်းများကိုရွှေဘုံမြို့လေကျင်းရေးရှစ်ကိုပြန်လည်တည်ဆောင်လာပြီးအနီးနားရှိသုတ်တံ၌တကြိုခဲ့ကြောင်းသိရသည့်အော်တိုဘာလ23ရက်နေ့တွင်ရင်းအကြမ်းဖက်စစ်တပ်စစ်ကြောင်းသည်ရွှေဘုံမြို့နယ်ပလိုင်ချံမှနနက်9:38မိနစ်အချိန်ခန့်တွင်အင်အား80ကျော်ဖြင့်ပြန်လည်ဆုတ်ခွာလာခြင်းရွာသစ်ကြီးရွာအနောက်မူပေါင်းအယောက်၌ပရိသာမိုင်း3လုံး point 1 point ဖြင့်မိုင်းဆွဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား2ဦးကိုတွဲခေါ်ထုတ်သွားရကြောင်းသိရှိရသည်။အော်တိုဘာလ24ရက်နေ့တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းသည်ရွာသစ်ကြီးရွာမှရွှေဘုံမြို့ဘက်သို့ထွက်ခွာလာစဉ်ဇီရောရွာထိပ်ကိုစစ်ကြောင်း၏ရှေ့တို့ကအရောက်နနက်9:25မိနစ်အချိန်တွင်ရှေ့ထွက်မိုင်းနှလုံး point 1 point ထပ်မံတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သားတို့ဦးသေဆုံးခဲ့ကြောင်းသိရသည့်အဆိုပါတိုက်ခိုက်မှုကိုစိုင်းနိုင်တိုင်းနှင့်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖားနှင့်အတူစိုင်းနိုင်တိုင်းနှင့်သိထိရှင်ပြည်သူ့ကာကွယ်ရေးအဖွဲ့အောင်ဘော်ပြည်သူ့ကာကွယ်ရေးအဖွဲ့ယူကရိန်းချစ်ကားပြည်သူ့ကာကွယ်ရေးအဖွဲ့ထောင်တမန်ပြည်သူ့ကာကွယ်ရေးအဖွဲ့တာနောရက်ခါပြည်သူ့ကာကွယ်ရေးအဖွဲ့တကောင်ဘွားမိုးချူတို့မှပူးပေါင်းလှူဆောင်ခဲ့ကြောင်းသိရှိရပါတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းကတော့ကလေးမြို့နယ်ရှိစက္ကန်ရွာကိုစစ်တပ်ကမီးရှို့ဖျက်ဆီးနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းရှိစက္ကန်ကြီးရွာကိုအကြမ်းဖက်စစ်တပ်ကယနေ့အောက်တိုဘာ24ရက်နေ့တွင်မီးရှို့ဖျက်ဆီးလျက်ရှိကြောင်းဒေသပြည်သူများကရန်ကုန်ခေတ်သစ်မီဒီယာသို့ပြောဆိုသည်စက္ကန့်ကြီးရွာအတွင်အကြမ်းဖက်စစ်တပ်ကတပ်ဆွဲထားပြီးနေအိမ်များကိုဇက်တိုင်မီးရှို့ဖျက်ဆီးခြင်းဖြစ်ကြောင်းနေအိမ်အများအပြားကိုစစ်သားများကမီးရှို့ဖျက်ဆီးထားပြီးအရေးအတွက်တိကျကိုအတိမပြုနိုင်သေးကြောင်းသိရသည်။၄-၅ရက်နားလိုက်ပြန်ရှို့လိုက်တဲ့ဒီနေ့ကတော့တစ်ချိန်အခုထိရှို့တော့မယ်ဟုဒေသပြည်သူတို့ကရန်ကုန်ခေတ်သစ်တင်ဌာနထံသို့ပြောကြားသည်။အကြမ်းဖက်စစ်တပ်စစ်ကြောင်းသည်စက္ကန့်ကြီးရွာအတွင်မှအနီးအနားရှိကျေးရွာများကိုလည်းမီးရှို့ဖျက်ဆီးခြင်းများပြုလုပ်ပြီးလက်ရှိအချိန်တွင်ဒေသပြည်သူများသည်ဘေးလွရာသို့ထွက်ပြေးတိမ်းရှောင်နေကြကြောင်းသိရှိရပါသည်။အားပေးနောက်ဆက်မှုတို့ကျေးဇူးတင်ပါတယ်ရှင်။